ုခေါင်းဆောင်ဒေါ်ဆန်းစုကြည်ရဲ့ဒီကနေ့ဇွန်လ19ရက်နေ့မှာကြာရောက်တဲ့86နှစ်ပြည့်မွေးနေ့ကိုနိုင်ငံတော်ဝန်ကပြည်သူတွေကပုံစံမျိုးစုံနဲ့ကျင်းပခဲ့ကြပါတယ်စစ်ကောင်စီကပုံမှန်9ခုနဲ့တရားစွဲဆိုထားပြီးဖမ်းဆီးထိန်းသိမ်းခံရတဲ့မွေးနေ့ရှင်အတွက်ပြည်သူတွေကဆင်အာနာရှင်ကိုစန့်ကျင်ကြောင်းဆန္ဒပြရင်းမွေးနေ့ဆုတောင်းတွေတောင်းပေးခဲ့ကြတာပါအာဏာရှင်စနစ်ကြာရှုံးပါစေကြောင်းအကြီးတော်ဘုံအောင်ရမည်ဖြစ်ကြောင်းကြွေးကြော်လေးရှိတဲ့နိုင်ငံတော်ဝင်ကဆန္ဒပြပွဲတွေတဲ့ဒီကနေ့မှာတော့ဒေါ်ဆန်းစုကြည်ကျမ်းမာပါစေကြောင်းနဲ့ချုံနောင်ကလွတ်ပါစေကြောင်းထဲပေါင်းကြွေးကြော်ခဲ့ကြတဲ့နေလဲဖြစ်ပါတယ ရန်ကုန်မြို့ကလူငယ်တူဖြစ်တဲ့မောင်တန့်ကတော့ဒီနှစ်ကြာရောက်တဲ့လူမှုခေါင်းဆောင်ရဲ့မွေးနေ့ဟာတော်လန်တဲ့မွေးနေ့ဖြစ်ခဲ့တယ်လို့ဆိုပါတယ်ကျွန်တော်တို့ရဲ့လူမှုခေါင်းဆောင်ရဲ့မွေးနေ့ကဒီနှစ်မွေးနေ့မှာတော့ပျော်စရာမွေးနေ့တစ်ခုမဟုတ်ခဲ့ပေမဲ့ဒါပေမဲ့တော်လန်သောမွေးနေ့တစ်ခုတော့ဖြစ်ခဲ့တယ်ပေါ့နော်တိုင်းပြည်တစ်ပြည်လုံးမှာရှိတဲ့လူငယ်တွေကနေဥဆောင်ပြီးတော့ဆက်အာဏာရှင်ကိုတော်လန်ရင်းနဲ့အတူဒီအမေအတွက်မွေးနေ့ကိုကျင်းပပြီးခဲ့ကြတယ်ပေါ့နော်ဟိုဘယ်တော့ခါကမှမတွေ့ခဲ့ရတဲ့ရောက်ကြလေးရေခေါင်းမှာတော့ပတ်ပတ်ပြီးတော့ဒီမွေးနေ့တစ်ခုကျင်းပပြီးခဲ့တယ်ပေါ့နော်ဒါကဒီနှစ်မွေးနေ့ရဲ့ထူးခြားမှုတစ်ခုပဲလို့ကျွန်တော်တို့မြင်ပါတယ်ဗျမြန်မာဝစ်စုံနဲ့အမြဲပန်းပန်လေးရှိတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့မွေးနေ့ထိမ့်မှန်နေနဲ့ဒီကနေ့မှာပန်းပန်တဲ့လှုပ်ရှားမှုတွေကိုလည်းနိုင်ငံတော်ဝန်မှာတပြိုင်တည်းပြုလုပ်ခဲ့ကြပါတယ်ပြည်သူလူထုဟာဆင်အာနာရှင်ကိုဆန္ဒပြရင်းဒေါ်အောင်ဆန်းစုကြည်ကိုမွေးနေ့ဆုတောင်းပေးကြသလိုစီအောင်ရင်အပြင်သွားရင်အလုတ်လုတ်ရင်းနဲ့လဲပန်းပန်ပြီးလက်သုံးချောင်းထောင်ကအာနာရှင်ကိုစန့်ကျင်တဲ့မွေးနေ့အဖြစ်ဖန်တီးယူခဲ့ကြပါတယ်။ဒါအပြင်ဖျားကြောင်းကံတွေမှာလဲမွေးနေ့ဆူတောင်းပေးတဲ့လှူရှားမှုတွေကိုတွေ့ရပါတယ်။ဒီလိုပြုလုပ်တဲ့လှူရှားမှုဓာတ်ပုံတွေကိုလဲလူမှုကွန်ရက်တွေပေါ်မှာဖြန့်ဝေကြပါတယ်။ဒါပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့ဒီကနေ့မှာပန်းပန်လာသူတွေကိုစစ်ဆေးမှုတွေပြုလုပ်ခဲ့တာတွေရှိပါတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD မှပါတီဝင်တဦးဖြစ်သူဒေါ်ကြည်ပြားကတော့ယခုလိုပြည်သူတွေကမွေးနေ့ပွဲတွေပြုလုပ်ပေးကြတဲ့အပေါ်တူညီတဲ့မြေတာပြန်ရတာဖြစ်တယ်လို့ဆိုပါတယ်။ NLD ကပြည်သူတွေပေါ်အရန်မြေတာထားခဲ့တာမဟုတ်လို့အခုတူညီတဲ့မြေတာကိုသူပြန်ရနေတဲ့သဘောပါပဲ။ဒါပဲဖြစ်ဖြစ်သူမှကြံကြမှာမှနဲ့အချုပ်နောက်ကနေလွတ်ပြီးကျမတို့စီပြန်လာဖို့ကတော့အကြီးမားဆုံးဖြစ်ချင်တဲ့ဆန္ဒတစ်ခုပါပဲ။ကျမတို့ကတော်လှန်ရေးကိုဆက်ဆင်ရွက်ရမယ်။အဲ့လိုဆက်ပြီးတော့ဆင်ွယ်ဖို့သူမရဲ့အပြုံးတွေကလည်းကျမတို့အားတွေလိုချင်တယ်။သူမစီကကျမတို့အားတွေလိုချင်တယ်ပေါ့နော်။ဒါကြောင့်အန်တီကျန်ကျန်မှလည်းအမြန်ဆုံးလွတ်မြောက်ပါစေလို့ဆုတောင်းပေးချင်ပါတယ်။ဆီယနာတိန်းနာလေးလခွဲကျော်လာပြီမဲ့တနိုင်ငံလုံးကဆီယနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေဆက်လက်အားကောင်းနေစေဖြစ်ပါတယ်။ဆန္ဒပြမှုတွေသာမကပဲဆေးရနာရှင်စန့်ကျင်တဲ့ဘဲလှူရှားမှုအရေးအယံကိုမဆိုစစ်ကောင်စီကဖမ်းဆီးပစ်ခတ်တပ်ဖြတ်မှုတွေပြုလုပ်နေပေမဲ့နိုင်ငံအနှံ့အပြားကဆေးရနာရှင်စန့်ကျင်ရေးလှူရှားမှုတွေကိုတော့ရပ်တန့်ဖို့ရာမစွမ်းဆောင်နိုင်သေးပါဘူးဝင်းနေရှင်ဒေါ်အောင်ဆန်းစုကြည်ကိုပြစ်ဒဏ်ကြီးလေတဲ့နိုင်ငံတော်မတည်မငြိမ်ဖြစ်စေရန်နှုတ်ဆော်သည့်ပုံမှန်905ခါခွေနိုင်ငံတော်လွှတ်အပ်ချက်အုပ်တွေပါဝင်ပုံမှန်9ခုနဲ့စစ်ကောင်စီကတရားစွဲဆိုထားပါတယ်ခင်ဗျာ